မှန်ပါရှင်ကဲအဲ့တော့အားလက်ချိန်ဒီမှာဘာလုပ်ရတာကြိုက်လဲဘာတွေလုပ်တတ်လဲအဲ့လိုဘယ်လိုမေးမလဲ What do you do for fun What do you do in your free time ကဲအဲ့တော့ကိုတယောက်ယောက်ကလည်းလူမျိုးမေးလာပြီအဲ့ခါမှာဆိုရှင်ကိုကဘယ်လိုမျိုးဖြေလို့ရလဲဒီ pattern လေးတွေနဲ့ဖြေလို့ရပါတယ်ပထမဆုံးတစ်ခုက I'm into cooking ဟင်းချတာကြိုက်တယ်နောက်တစ်ခုက I like တချင်းနားထောင်တာကြိုက်တယ် I like listening to music ပြီးတော့ I love เนาะဒီအရန်ကြိုက်တယ်ပေါ့နော် love ကကျတော့ I love reading books စာဖတ်ရတာအရန်ကြိုက်တယ်ပြီးတော့ပျော်တယ်လို့ပြောမယ် I enjoy နေရာအသစ်တွေကိုခီးသွားတာကြိုက်တယ်အဲ့တော့ I enjoy traveling to new places ပြီးတော့ crazy ဖြစ်တယ်ပေါ့နော်အဲ့ဒါကဘာလဲဆိုရှင် I'm a big fan of ပြီးတော့နောက်ကထည့်တယ်ဘောလုံးပွဲကြိုက်တယ်ဆိုရှင် I'm big fan of football အဲ့တော့ဒီ pattern လေးတွေကိုသုံးပြီးတော့မှကိုဘာလုပ်ရတာကြိုက်တယ်เนาะကိုဘာလုပ်ရင်ပျော်တတ်လဲဆိုတာကိုတစ်ဖက်ကသိအောင်လို့ပြောပြနိုင်ပါတယ်ရှင်